Sir, test lo bhi to hai sir, 10 out of law paper, rating B mein swing, law ki paper. 10.1. Okay, alo mein ming la ba. Kong flow ma pian ne chu su lai ba ni ya. Chuno de ni ya ro ai ma ne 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 pian ni ya ne chuno ma thu do bo no ma la shan ko le che sa mai su chuno sin sa la bo. De ni ya ro chuno mwe ni le so lo chuno mwe ni ma ba lo ya ma ti do. ကျွန်တော်တို့နေ့မာလာရှန်ကိုလုံးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့နေ့မာလာရှန်ကိုဘယ်လိုလုံးမှာလဲဆိုတော့ကျွန်တော်ခင်ဗျားတို့ပြောမှာဖြစ်ပါတယ်ဟုတ်ကျွန်တော်ဖုဒ်ဘလော့ဂါတော့မဟုတ်တယ်မကျွန်တော်လုပ်တဲ့စာနဲ့တခါတယ်တင်မာဒီအမေရိကန်မှာနေပြီးတခါနေပြီးနေချက်စားခြင်းနဲ့ဒီ easy way เนาะတခြားနေရာတော့ပါတယ်ထည့်လဲဆိုရင်ကျွန်တော်ချင်းပါမယ်ချင်းကိုကျွန်တော်နည်းနည်းလေးတော်တော်အတုံးလောက်ကိုကျွန်တော်လေးထားပါဗောပင်ဒါကဲတော့လေးကိုလည်းကျွန်တော်ကျွန်တော်တို့ကြော်လေးမှာအသေးသုံးတာဆိုတော့အသေးကိုကျွန်တော်လေးချမ်းလောက်လေးတုံးလောက်ကိုကျွန်တော်ချမ်းထားပါပင်ဒါချက်သွင်ပြီချက်သွင်ပြလဲကျွန်တော်သုံးတုံးလောက်ကိုကျွန်ချက်သွင်ပြလေးထားပါဗောပင်ဒါမီယူတီအချောက်အဲလဲကျွန်တော်လေးခုလောက်ထည့်တယ်
blue color จองได้มั้ยเนี่ยมาเนี่ยมาลงไปแล้วจองได้ไม่ติดหรอกพี่จองดีมาพี่เนาะตะคู่อ่ะจองดีมาข้าวซวยเลี้ยวจองต้องทุบปิ้วถ่าได้ปลิ้วရှင်ดามุ่นยิ้นยั่วมุ่นยิ้นผู่ยั่วละติ้วมุ่นยิ้นละบลูแลไม่บลูแลไม่ขอได้พี่ดาก็เนเน่ไม่ผิดบาเลยสรุปอธิกะจองต้มเนี่ยเรซิปี้ก็ด่าไปพี่ดีมาจองมาลาแชงก้วยอันนี้มาลาแชงก้วยอันนี้ก็จองด่าเลย ပေါင်းပြီးတော့ကျွန်တော်ဒီနေ့မာလာရှန်ကွက်ချက်မှာဖြစ်ပါတယ်ဆိုတော့ဒါကကျွန်တော်ရဲ့ပထမဆုံးမာလာရှန်ကွက်ဖြစ်တဲ့အတွက်ဘယ်လိုတေးစ်ဖြစ်မှာလဲဒါလေးတော့မသိဆိုတော့ကျွန်တော်တေးစ်ကိုစားဖို့အတွက်ကျွန်တော်ကောင်းပါလေးကျွန်တော်ခေါ်မှာပေါ့နော်ဆိုတော့ဒါလေးကျွန်တော်လုပ်ပြီးတော့ကျွန်တော်ကောင်းပါလေးကျွန်တော်ကြွေးမှာအရသာဘယ်လိုရှိတဲ့သူ့အမိကြီးမှာပေါ့နော်ဆိုတော့ကျွန်တော်
Taste low, Jimmy. Go, go, massage.
你收不收得到那个呢？ 看来刚好你晓得没的嘛，都来三米举起嘛，我都来就能拍好不了的嘛，是不？再老话呗，就那今天咯，food vlog那边碰到一台了，就那一台都没一台，我来嘛来，新片子都就那新片子就那一台好了嘛，是不？我可能没有手提起呗，就来，阿龙技术没一台嘛嘞，就那阿龙那 vlog 嘛呗，片米就来一样，是不？